ပိတ်ဆိုဟန္တာနိဗ္ဗာန်တရားများအကြောင်းတရားဒေသနာတော်နာကမထာအထုတ်တဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းမဖြစ်မနေသိတင်သိလိုက်တာကတော့နိဗ္ဗာန်တရားရဲ့အကြောင်းမှဖြစ်တယ်။ဘာဖြစ်လို့လဲဆိုဒီနိဗ္ဗာန်တရားကစိတ်ကိုပိတ်ဆို့ဟန်တာယုံမြမကအတိညာဉ်ကိုပျော့ညံ့သွားစေတယ်လို့ဒါ리고ဖေရှားမှုမပြုတ်ပဲနဲ့တရားအထုတ်မယ်ဆိုလို့ရှိရင်အနောက်ရှက်တိတော့အများကြီးဖြစ်နိုင်တယ်။အဲ့တော့နိဗ္ဗာန်ဆိုတဲ့စကားလုံးကပိတ်ဆို့ပိတ်ဆို့ဟန်တာခြင်းလို့အဓိပ္ပာယ်ရတယ်။ကုသိုလ်တရားတွေမဖြစ်အောင်ပိတ်ဆို့တတ်တယ်။အထူးသဖြင့်အတိညာဉ်ကိုပိတ်ဆို့ဟန်တာဖြစ်တတ်တယ်။တော့အတိညာဉ်ဖြစ်လာတဲ့အတိညာဉ်ကိုလည်းပဲအပျော့တော့လို့တတ်တယ်။မဖြစ်သေးတဲ့အတိညာဉ်ကိုလည်းမဖြစ်စေဘူးဆိုပိတ်တည်းဖြစ်တယ်ပေါ့အဲ့တော့တာမန်အနေနဲ့ကျင့်တာပါပဲဝိပဿနာအားထုတ်တာမဟုတ်တာမှစပိတ်လေ့လာတဲ့အခါမှာဖြစ်စေစပိတ်လေ့လာအတိပညာစီမှုအားထုတ်တဲ့အခါမှာလည်းပဲဒီနိဗ္ဗာန်တရားရဲ့ပိတ်ဆို့ဟန်တာမှုကအမှန်ကြီးမားတယ်ပေါ့ဒါရီမဖဲရှာနိုင်ပဲနဲ့အသိပညာတစ်ခုရအောင်ကြိုးစားဖို့ဆိုတာတော်တော်ခက်ရင်နဲ့အလုပ်တစ်ခုလုပ်မဲ့ဆိုရင်လည်းပဲသူတို့ကအဟန္တာဖြစ်တာပဲအမြင့်ဆုံးအနေနဲ့သာပြောတာအသိပညာကိုဟန္တာတတ်တယ်ဆိုတာအဓိကတော့နိဗ္ဗာန်တရားဆိုတာလူတွေရဲ့ဘဝတွတ်တက်မှုအလုံးကိုပိတ်ဆို့ဟန္တာတတ်တယ်လို့ဒီလိုပဲမှတ်ထားတဲ့နော်လောကပိတ်ဆို့ရှိမြောင်းတော်မှာပိတ်ဆို့နေပဲဆိုလို့ရှိရင်ဟိုအညကြီးလေးပါရီယာပြတ်နံသွားတာတပေါ့ရှိမြောင်းနေပိတ်ဆို့နေရေရှမ်းသွားနိုင်တယ်သူတရားနဲ့သူစီးဆင်းနေရမယ့်ဟာမစီးဆင်းဘူးဆိုလို့ရှိရင်ဒါနောက်ရှေ့အဟံတာတခုလမ်းကျော်မှာလည်းပဲအဟံအနောက်ရှေ့အဟံတာဆိုတာရှိတယ်ပိတ်ဆို့ဟန္တာတယ်ဆိုတာကအောင်မြင်ကြည့်ပွားမှုအတွက်အနောက်ရှေ့ဖြစ်တယ်ပြောတာရှစ်တူးလို့မရလောက်အောင်ပိတ်ဆို့ကောင်းတာလုံးမဲ့ဆိုရင်ရှစ်တူးကိုခက်ပါတယ်မာတတိဝိဒ္ဓနာတုတ်မှာမာတတိဝိဒ္ဓနာတုတ်ကိုလေးလက်ကြည့်မယ်ဆိုလို့ရှိရင်အမနုပတနာအခမ်းမှာမြတ်စွာဘုရားကပါကိုလမ်းညွှန်တာတော့ဆိုလို့ရှိရင်ကုတ္တနာမှာနိဝရဏတရားဖြစ်ရင်ရှိရင်ရှိတယ်လို့သိရမယ်မရှိဘူးဆိုရင်လည်းမရှိဘူးလို့သိရမယ်နိဝရဏတရားတွေဘာကြောင့်ဖြစ်လာတယ်ဆိုတဲ့အကြောင်းတရားကိုသိရမယ်ဒီနိဗ္ဗာန်တရားတွေကိုဘယ်လိုဖယ်ရှားမယ်ဆိုတာလည်းသိရမယ်ဒါအမတအရေးကြီးတဲ့သဘောတရားကိုမဟာတတိပိဒါနတုတ်မှာနိဝရဏပပဆိုတဲ့အခန်းတစ်ခန်းပါလေပေါ့အဲ့ဒီအခန်းမှာကုတ္တနာမှာနိဝရဏတရားရှိတယ်ဆိုရင်ရှိမရှိသိရမယ်ပေါ့ကုတ္တနာမနိဝရဏတရားရှိသလားမရှိဘူးလားဒါသိရမယ့်အချက်ပဲအဲ့ဒါမသိဘူးဆိုလို့ရှိရင်နိဝရဏတရားကိုဖယ်ရှားဖို့တော့မှကြိုးစားမှာမဟုတ်ဘူးဒါကြောင့်မို့ကိုယ့်ရဲ့တဏ္ဍာမနိဝရဏတရားရှိသလားမရှိဘူးလားဆိုတာသိအောင်လုပ်ပါတဲ့ရှိတယ်လို့သိပြီးတဲ့အခါမှာဒီနိဝရဏတရားကဘာကြောင့်ဖြစ်ရတာလဲလို့အကြောင်းတရားကိုသိအောင်လုပ်ပါနောက်တစ်ခုကနိဗ္ဗာန်တရားတွေကိုကုတ္တနာကနေဘယ်လိုရှင်းထုတ်ဖယ်ရှားရမယ်ဆိုတာသိအောင်လုပ်ပါသုံးချက်အဲ့ဒါကိုဓမ္မနုပတနာဆိုပြီးတော့ပါတိဝရဏသုံးပါဟောထားတယ်အဲ့ဒီလို့ဟာကမ္မနာတရားအထုတ်တဲ့နေရာမှာ
ဒီအချက်၃ချက်ဟာအရေးကြီးတယ်ပေါ့နိဗ္ဗာန်နဲ့ပတ်သက်ပြီးတော့အဲ့တော့နိဗ္ဗာန်နဲ့ပတ်သက်ပြီးတော့မြတ်စွာဘုရားသုံးတဲ့စကားလုံးတိုင်းမှတ်သားကြည့်ကြရအောင်အင်္ဂုတ္တပင်စကနိဗ္ဗာန်မှာနိဗ္ဗာန်တရားနဲ့ပတ်သက်တဲ့သုတ်တံခပ်ပြမြတ်ပါတယ်ဒီမှာအဲ့ဒီနိဗ္ဗာန်တရားနဲ့ပတ်သက်ပြီးတော့သုံးထားတဲ့အတိုင်းလေးနိဗ္ဗာန်တရား၅ပါးကိုမြတ်စွာဘုရားဘယ်လိုဟောထားတော့ဆိုပင်စီမိပိတ်ခွေအာဝရဏနိဗ္ဗာန်စေတသောအစ္ဆရုဟာပညာယထုတ်ပတိကရဏတပည့်ဟောတယ်အပြည့်အစုံပေါ့နော်ဆုလိုရာကအာဝရဏစိတ်ဓာတ်ကိုပိတ်ဆို့ထားတတ်တယ်ကုသိုလ်စိတ်တွေမဖြစ်အောင်ပိတ်ဆို့ထားတယ်စိတ်ကောင်းနှလုံးကောင်းတွေမဖြစ်အောင်ပိတ်ဆို့တတ်တယ်အာဝရဏဆိုတာနော်စတဲ့ဖြစ်ပေါ်လာတဲ့ပိတ်ဆို့မှုအာဝရဏအလုပ်တစ်ခုလုပ်ပြီးဆိုရင်ရှင်တဲ့နှလုံးထဲမှာပိတ်ဆို့မှုကရောက်လာတတ်တယ်ပေါ့သူကသူနေရင်မရှိဘူးလို့ထင်ရမယ်အဲ့ဒီအာဝရဏလာရောက်ပိတ်ဆို့တယ်နိဝရဏဆိုတာလုံးဝပိတ်ဆို့သွားတယ်တုတ်တဲ့မဲ့လမ်းကြောင်းနေအလုံးကိုလာရောက်ပိတ်ဆို့တယ်လုံးဝပိတ်ဆို့သွားတယ်စေတသောအစ္ဆရုဟာစိတ်ကိုလွန်မှုချုပ်ခိုင်ထားရတယ်သူတို့ဝင်လာလို့ရှိရင်တော့လူရဲ့စိတ်ကိုအလုံးကိုချုပ်ခိုင်ထားတာသူတို့လွန်မှုထားတယ်ချုပ်ခိုင်ထားတယ်လွန်မှုချုပ်ခိုင်ပြီးတော့ဖြစ်နေတယ် influence နော်သူတို့ရဲ့အရှိန်အဝါနဲ့လူရဲ့ကောင်းတဲ့စိတ်ဓာတ်တွေကိုချုပ်ခိုင်ပလိုက်တယ်အစိုးဆုံးကဘာလို့ဆိုပညာယဒုပတိကရဏအသိပညာကိုအာမရှိအောင်လုပ်ပြတယ်ထုတ်ပလာဆိုတာတခါတည်းရန်ကြတော့အပလာပဲမကောင်းတော့အာလို့ပြောတာမဟုတ်ဘူးအာမရှိတာဒုဒုပလာအာမရှိဘူးဆိုတဲ့အဓိပ္ပာယ်အကုန်တော့အောင်လုပ်ပြလိုက်ဘက်ထရီများအကုန်သွားတယ်လို့အသိပညာတေအာအကုန်သွားတယ်လို့လို့ဆိုလို့ရပေါ့နော်အဲ့တော့မြတ်စွာဘုရားကနိဗ္ဗာန်တရားကိုဟောတဲ့အခါမှာအဲ့ဒီပုံစံနဲ့ဟောတာအာဝရဏလာရောက်ပိတ်ဆို့တတ်တယ်နိဗ္ဗာန်လုံးဝပိတ်ဆို့တတ်တယ်စေတသောအစ္စရုဟာစိတ်ကိုလွန်မှုထားတတ်တယ်ပညာယထုတ်ပလိကရဏအသိပညာကိုအကုန်သောလုပ်ပြတတ်တယ်ဆိုတော့ပညာမရှိတော့ဘူးပညာရဲ့စွမ်းဆောင်မှုတွေပျောက်သွားနိုင်တယ်အဲ့ဒီတရားဟာငါမျိုးရှိတယ်တဲ့ကောင်းကောင်းတဲ့အလုပ်တွေလုပ်တတ်မှန်သမျှသူကလှောက်နှောက်ရက်တွေပဲအဲ့ဒါကိုသိဖို့လိုတယ်တမို့မှာအတ္တိဝိရဏတော့ကိုယ်တဏမှာရှိရင်ရှိတယ်မရှိရင်မရှိဘူးသိအောင်လုပ်ပြီးရင်ဘာကြောင့်ဒီဝရဏတွေကဖြစ်လာရလဲသိအောင်လုပ်ဘယ်လိုဖယ်ရှားရမလဲဆိုတာလည်းသိအောင်လုပ်ဒီသုံးချက်သိအောင်လုပ်တော့ဓမ္မနုပတနာလို့မှာအတ္တိဝိရဏတော့မှာဟောထားတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ဒါအင်္ဂုတ္တရနိကေမှာလာတဲ့သုတ်တန်နဲ့အဲ့ဒီအချက်၃ချက်ကိုမှတ်သားလို့ရအောင်အဲ့တော့နိဝရဏတရားက၅မျိုးရှိတယ်တဲ့အဲ့ဒီ၅မျိုးကိုဘုရားတစ်ခုစီခေါ်တယ်ကာမစ္ဆန္ဒောအာဝရဏောနိဝရဏောစေတသောအစ္ဆရုဟောပညာယဒုက္ခိကရဏောကာမစ္ဆန္ဒကာမစန္ဒအဲ့တော့အလုံးတကြဝုနကာမစ္စန္ဒကာမဆိုတာလူချင်းစရာအာယုန်တွေကိုစန္ဒကလူချင်းတဲ့စန္ဒဒီနေရာမှာတဏှာကိုဆိုလို့ရပေါ့လူချင်းစရာအာယုန်တွေကပြပါလေလူချင်းစရာအာယုန်ဆိုတာအများကြီးရှိတယ်ပတ်စံလူချင်းလားနော်ပတ်စံနဲ့ဒေါ်လာလူချင်းလားရွှေလူချင်းလားငွေလူချင်းလားကားလူချင်းလားလူကျင်နာရီအများကြီးအဲ့ဒါတွေကိုနာမည်တက်ပြောမယ်ဆိုရင်အများကြီးပြောရမှာ
အဲ့ဒါကြောင့်မလို့စကလုံးတစ်လုံးနဲ့ပြီးအောင်မြတ်စွာဘုရားကကာမဆိုတာကိုသုံးလိုက်တယ်။နော်အဲ့ဒါကိုသဘောပေါက်ကာမ။ကာမဆိုတာဘာလို့ပြောရတော့လူတွေနားလည်နေတဲ့ကာမကတစ်မျိုး။ဒီကာမကဘာလို့ဆိုရင်စင်စွဲ pleasure လို့ခေါ်တယ်။နေသက်စရာအယုံမျိုးစုံကိုကာမလို့ခေါ်တာ။ယစီကမြင်ပြီးတော့နေသက်စရာရစီကမြင်ရတဲ့နှစ်သက်ဆရာအာယုံနားကကြားရတဲ့နှစ်သက်ဆရာအတန်းနှာခေါင်းကနမ်းရှိရတဲ့နှစ်သက်ဆရာအနတ်လျှာနဲ့လျှာရတဲ့နှစ်သက်ဆရာယတာခန္ဓာကိုယ်နဲ့ထိတွေ့ရတဲ့နှစ်သက်ဆရာအထိအတွေ့အဲ့ဒါကိုကာမလို့ခေါ်တယ်ကာမဆိုတာလူချင်းဆရာအာယုံနေဘူးပြောလိုက်တော့ငါးမျိုးတည်းပဲဖြစ်သွားတယ်ချုံလိုက်တဲ့ကငါးမျိုးတည်းပဲအပြစ်တက်လိုက်ပဲဆိုရင်တော့အများကြီးပဲ။တော့အတန်းဆိုလည်းမျိုးစုံပဲလေ။ပြောမယ်ဆိုရင်အများကြီးအဲ့ဒါကြောင့်ချုံလိုက်တာ။စင်စွဲ pleasure လို့ခေါ်တယ်။အာယုံခံစားလို့ရတဲ့ခံစားလို့ရတဲ့အာယုံ၅မျိုး။ကာမဘုံကတရားရေဟာအဲ့ဒါဥခံစားနေကြတာပဲလေ။အမဝဆရာဘုံဆိုတာအဲ့ဒါနဲ့ပြောတဲ့ဘုံမျိုးပြောတာယစီကနှစ်သက်ဆရာကိုကြည့်ပြီးပြောတယ်နားကအသာနားထောင်ပြီးတော့ပြောတယ်အဲ့ဒီလိုပြောနေတဲ့ပြောစရာအာယုန်နေနဲ့မွေးလျော်တဲ့ဘုံကိုကာမဘုံလို့ခေါ်တာအဲ့ဒီကနေရုံးမထွက်နိုင်ဘူးရုံးမထွက်နိုင်အောင်ချုံနှောင်ထားတာလို့ဒီအာယုငါဘာကိုကာမခုနာလို့လည်းခေါ်တယ်ပမာလို့ကြတော့ကာမကုံကာမကုံနဲ့ခေါ်ကြတာဒီနေရာမှာခုနာဆိုတာအရေးချင်းကိုပြောတာမဟုတ်ဘူးနောက်ဖွဲ့တတ်တဲ့တရားလို့ဆိုလို့ရပေါ့ကာမပန္နနာလို့ဆိုလို့ရပေါ့ကာမသည်အနောင်ဖွဲ့တစ်မျိုးဖြစ်တယ်ဩနေသက်စရာအာယုနေကစိတ်ကိုနောက်ဖွဲ့ထတ်တတ်လို့အနောင်ဖွဲ့တစ်မျိုးဖြစ်တယ်အဲ့ဒါကြောင့်မို့ကာမကုံလို့ပြောတာနော်အဲ့ဒီကာမဂုဏ်တွေကအဲ့ဒီကာမဂုဏ်တွေကိုနှစ်သက်နေတဲ့တဏှာရာခဆန္ဒဆန္ဒဆိုတာအားမရှိဘူးနှစ်သက်ဆန္ဒတဲ့အားကြီးလာတဲ့အခါကျတော့ရာခလို့သုံးတာတော့အမှန်တမှန်သဘောကျတာဆန္ဒထိတဲ့ပုံသုံးပုံမရသေးခင်ရကြတာကဆန္ဒရှားပြီးတဲ့အခါမှာဆုတ်ကင်ထားတာတဏှာအဲ့လိုလဲခွဲလို့ရတယ်တော့တဖြည်းဖြည်းကြီးလာတာပဲလူချင်းမှုကစားတာလူချင်းနဲ့ရအောင်လုပ်တယ်ရတော့ဆုတ်ကင်ထားတယ်သူစင်တယ်အဲ့လိုအဲ့တော့စတဲ့လူချင်းမှုကိုပဲကာမစန္ဒလို့ဒီလိုသုံးလိုက်တာအဲ့တော့သုံးခုစလုံးအားလုံးကိုချုပ်မိသွားတယ်လူချင်းစရာအာယုန်နေနဲ့ပတ်သက်ပြီးတော့မရသေးရင်လူချင်းနဲ့ရပြီးရင်ဆုတ်ကင်ထားတယ်အဲ့ဒီကာမစန္ဒဆိုတာလူတိုင်းလူတိုင်းမှာရှိနေတယ်။သူလွှမ်းမိုးလာပြီဆိုလို့ရှိရင်သူဟာလူရဲ့စိတ်ကိုလွှမ်းမိုးတယ်ပိတ်ဆို့တယ်လို့ကောင်းတဲ့စိတ်တွေဖြစ်အောင်မဖြစ်အောင်ပိတ်ဆို့တယ်လို့ရှည်မြောင်းနေပိတ်တယ်လို့လမ်းနေပိတ်တယ်လို့အာဝရဏောနိဝရဏောအပိတ်ဆို့ဖြစ်တယ်တဲ့စေတသောဣဇာရောဟောဣဇာရူဟောစိတ်ကိုချုပ်ကင်ထားတယ်လွှမ်းမိုးချုပ်ကင်ထားတယ်ပညာယထုပတိကရဏောပညာကိုအာမရှိအောင်အကုံတော့အောင်လို့ပြတတ်တယ်ဆိုတော့ကာမိစ္ဆနဲ့လွမ်းမှုလိုက်အသိပညာဆိုတာဖြစ်တော့ဘူးလို့ဆိုလို့တယ်စัจကျရင်တော့ပဲဒီကာမိစ္ဆနဲ့လွမ်းမှုနေကျက်လို့မရဘူးလေသူရဲ့လွမ်းမှုမှုကြောင့်ဟောဘယ်နေရာပဲဖြစ်ဖြစ်စိတ်ဟာမတည်ငြိမ်တော့ဘူးမတည်ငြိမ်လို့အလုပ်ကိုအာယုံစိုက်ပြီးလွမ်းမယ်အလုပ်တွေဆိုမလုပ်နိုင်တော့သူရဲ့ချုပ်ကိုင်းမှုအဲ့ဒီကံကုန်အာယုစိတ်ကလွှမ်းမိုးထားပြီဆိုရင်အဲ့ဒီလူကလမ်းပိတ်နေပြီတွတ်တက်ဖို့အတွက်စိတ်ဓာတ်ပိတ်နေစိတ်ကူးကြံစည်မှုတွေအသိဉာဏ်တွေမတွတ်တက်တော့ဆွတ်ရသွားတယ်ပိတ်ဆို့ခံထားရဖြစ်တယ်လောကီကိစ္စပဲဖြစ်ဖြစ်လောကုတ္တရာကိစ္စပဲဖြစ်ဖြစ်အသိပညာအလုံးကိုပိတ်ဆို့ပြီးတယ်ပိတ်ဆို့သွားတယ်အသိပညာနဲ့လောအမဲ့ကိစ္စတွေမှာအလုံးပိတ်ဆို့တတ်တယ်လောကုတ္တရာကျတော့ပို့ဆို့တာပေါ့လောကုတ္တရာကြတော့အတိညာအဲ့အတွက်အလုံးကိုပိတ်ဆို့ပလိုက်တယ်
ဒါကြောင့်မို့သတိပဋ္ဌာန်တရားရှုတဲ့အခါမှာမြတ်စွာဘုရားထဲဟောတာဝိနည်းလောကီအဘိဇ္ဇာဒေါမနတံဆိုအဘိဇ္ဇာဆိုတာဒီကမစ္ဆန္ဒကိုရည်ညွှန်းတာကိုဒုစရိုက်တဲ့ကအဘိဇ္ဇာမဟုတ်ဘူးဒီနည်းအတိဝေကအပိရှေရှုစာစိတ်ကူတာအာယုံပေါ်မှာတော့ဘာနဲ့စိတ်ကူတာဆိုလို့လေအဲ့ဒါလည်းသတိထားဖို့လိုတယ်ပေါ့အင်္ဂလိပ်လိုပြတ်နေစာရိတ်တော်မှာပဲအဘိဇ္ဇာဒေါမနတံကိုသတိမထားဘဲနဲ့ပြန်ထားဖို့ရတယ်ဝိနည်းလောကီအဘိဇ္ဇာဒေါမနတံအဘိဇ္ဇာကို covetousness လို့ပြန်တယ်အဲ့ဒီအဘိဇ္ဇာကထူးဆဲတဲ့အဘိဇ္ဇာမနှောထူးဆဲတဲ့ပါမ covetousness ဖြစ်တာတော့သူများပစ္စည်းကိုရချင်တာဒီနေရာအဲ့ဒါမဟုတ်ဘူးရှုမှတ်နေတဲ့အာယုံအပေါ်မှာလောဘမဖြစ်အောင်တားတာကာမိစ္ဆန္ဒမဖြစ်အောင်အဲ့လိုဆိုလို့ရဘယ်တရားအထုတ်နေတဲ့ချိန်သူရပစ္စည်းလိုချင်တဲ့စိတ်ဘယ်လိုလုပ်ဖြစ်တရားအာယုံရှိနေတဲ့အဲ့ဒီရှုနေတဲ့အာယုံပေါ်မှာလောဘမဖြစ်ရဘူးလို့ဆိုလို့အဲ့ဒါမှာသတိပဋ္ဌာန်တော့မှာဝိနည်းလောကေဘိဇ္ဇာဒေါမနတကာယေကာယနုပတိဝေရတိအာတာပိသမ္ပဇာနောသတိမဝိနည်းလောကေဘိဇ္ဇာဒေါမနတဒါသတိထားစရာအကောင်းတယ်အင်္ဂလိပ်ပြန်လာ၄ကိုအဲ့လိုဖြစ်သွားတယ်ဒေါမနတဆိုတာတော့နောက်ပြောမယ့်ဟာအတွက်နော်အဲ့တော့ဆိုလိုတာကဒီကမစ္ဆန္ဒတို့လောဘတို့ဒေါသတို့ဆိုတာကသူကဖြစ်လက်တတ်တယ်ဖြစ်လက်တတ်တော့အဲ့တော့ပထမလောဘအစပြောင်းအာယုန်တစ်ခုပေါ်မှာကျဉ်းနှက်လာတယ်လက်ခံလာတယ်တစ်ခါတည်းရင်ရင်လေးပြောတာအနုရောဓဝိရောဓတယ်အနုရောဓဆိုတာလိုက်လျောတယ်မျက်နှာသာပေးတယ်ဝိရောဓဆိုပါလိုက်လျောဘူးစန့်ကျင်နေနော်အနုရောဓဆိုပါတော့လောဘဝိရောဓဆိုတော့ဒေါသတခါအနုရောဓဝိရောဓနဲ့လည်းသုံးတတ်တယ်လိုက်လျောခြင်းမျက်နှာသာပေးခြင်းစန့်ကျင်ခြင်းဒီလိုဒေါသရဲ့သဘောစန့်ကျင်တာအဲ့တော့ဒီမှာကာမိစန္ဒလို့ဆိုတဲ့ကာမအယုန်နေနဲ့ပတ်သက်တဲ့ဖြစ်ပေါ်လာတဲ့တဏ္ဍဆန္ဒဟာအဝေရနောဒီဝေရနောစိတ်ကောင်းတွေကိုပိတ်ဆို့ပြတ်တတ်တယ်။ရှေ့တိုးလို့မရအောင်ပိတ်ဆို့တယ်။သွားမဲ့လမ်းကြောင်းပိတ်ဆို့တယ်။စေတသောအစ္စရုဟောစိတ်ကိုလွှမ်းမိုးချုပ်ကန်ထားတယ်။ပိတ်ဆို့ရုံနဲ့မကဘူးရှေ့တိုးမရအောင်ချုပ်ထားတယ်။နော်အပိတ်ဆို့ဖြစ်ရုံနဲ့မကဘူးသူကလွှမ်းမိုးထားလိုက်သေးတယ်။အဲ့ဒါတွေမကဘူးပညာရတုပ္ပလိကရဏောပညာအားတွေကုန်ခန့်သွားအောင်ပညာအားကုန်ခန့်သွားတယ်ဆိုတော့စဉ်ကိုစဉ်းစားလို့မရတော့အသိပညာခေါင်းကထွက်ကုန်ထွက်တော့တာသူချုပ်ကိုက်တလိုက်လို့ရှင်အဲ့ဒါကိုပညာရတုပ္ပလိကရဏောပညာရဲ့အစွမ်းအားတွေကိုမရှိအောင်လုပ်ပြလိုက်တယ်ထို့တူပဲနောက်တစ်ခုကပြပါတော့ပြပါတော့ဆိုတာစိတ်တ္တပြပတ္တိစိတ်ရပင်ကိုချင်းနေမဟုတ်ပဲနဲ့ထမင်းဟင်းနေအသိုးသွားတယ်လို့ပဲစိတ်ကချင်းသိုးသွားတာဒေါသရဲ့သဘောကစိတ်ချင်းပေါက်သွားတာစိတ်ချင်းပေါက်တာစိတ်ချင်းသိုးတာလို့ဆိုလို့တယ်ပေါ့အဲ့တော့ပြပါတာဆိုတာဝိအပါဒဝိဆိုတာရုပ်ပြည့်စင်ပြည့်ကိုရုပ်ပြည့်စင်ပြည့်အဖြစ်အာပါဒရောက်စေတယ်။ပုံမှန်စိတ်ကလေးကလူတွေရဲ့ပုံမှန်စိတ်လေးကတည်ငြိမ်နေအေးချမ်းနေဝမ်းသာတယ်ကြည်နူးတယ်။ပုံမှန်စိတ်လေးကငြိမ်သက်တယ်။ဒေါသဖြစ်လာပြီဆိုရင်အဲ့ဒီပုံစံမဟုတ်တော့စိတ်ကပုံပြက်ပန်းပြက်ဖြစ်သွားတယ်။အဲ့ဒီပုံမှန်ပုံပြက်ပန်းပြက်ဖြစ်စေတတ်တဲ့ဒေါသတရားကိုပြပါရလို့ခေါ်တာ။နော်ပြပါရဆိုတာအဲ့ဒါပြောတာပုံပြက်ပန်းပြက်ဖြစ်သွားအောင်လုပ်တယ်ဒေါသအဲ့ဒီဒေါသဟာလည်းပဲအာဝရဏောနိဝရဏောကုသကောင်မှုတွေကုသစိတ်တွေရဲ့အပိတ်ဆိုဖြစ်တယ်စိတ်တသောအစ္စရုဟောစိတ်ကိုလွှမ်းမိုးချုပ်ကန်ထားရတယ်ပညာရဒုပ္ပလိကရဏောအသိပညာအကုံသောအောင်လုပ်ပြတတ်တယ်ဒီနှစ်ခုကတော့ဆိုးတယ်ဒါကိလေသာတွေမှလည်းပါတယ်လေဒါတည်းကိလေသာဆိုတာရှုထောင့်တစ်ခုကဟောတာစိတ်ကိုညှဉ်းနွမ်းသွားစေတတ်တဲ့ရှုထောင့်ကဟောတာသူကညှဉ်းနွမ်းသွားစေုံနဲ့မကဘူးဒီကာမိစ္ဆန္ဒတို့ပြပါတော့ကြတော့စိတ်ကိုပိတ်ဆို့ပြတာ
နော်စိတ်ကိုပိတ်ဆို့ပလိုက်တာရှေ့တို့လို့မရအောင်ပိတ်ဆို့တာနောက်တစ်ခုကဌိနမိဋ္ဌံအာဝရဏနိဝရဏစေတသောအစ္ဆရူဟံပညာယတုပ္ပရိကရဏနော်ဌိနမိဋ္ဌဟာဌိနမိဋ္ဌဆိုတာအတ္တတိဝိခတာအတ္တတိဝိခတာဆိုတာစိတ်ရဲ့စွမ်းအားမရှိတော့တာအတ္တတိဝိခတာဆိုတာလုံးနိုင်ကြိုင်နဲ့မရှိဘူးပြန်မှန်နွမ်းနဲ့သွားတာဝိခတာအဲ့ဒီနှစ်ခုသူတို့ကနှစ်ခုတွဲထားတယ်ဌိနနဲ့မိတ္တဘာဖြစ်လို့တော့ဆိုရင်ဌိနကိုစိတ်တ္တအခိလိညိအခိလိညိအကမညတာစိတ်ရဲ့စွမ်းဆောင်မှုမရှိနိုင်မရှိတော့တာမိတ္တကြတော့ကာယတ္တအာကမညတာဒီနေရာမှာကာယတ္တကိုစေတသိက်ကိုယူတယ်သို့မဟုတ်เนาะရုပ်ကိုယူမယ်ဆိုလို့ရှိရင်လည်းယူတယ်နှိရှိတယ်ပေါ့မြတ်စွာဘုရားတပည့်တက္ကနီပါဠိတော်မှာတော့စေတသိက်ကိုယူတယ်သို့တော့ရုပ်ကိုလည်းထိတယ်သူကရူပကာယနဲ့နာမကာယပေါ့တော့ဌိနာဆိုတာစိတ်ရဲ့စွမ်းဤတ္တိတွေကုံသွားမှုမိဒ္ဓဆိုတာပြင်မှန်နွမ်းလဲ့လာမှုစိတ်ပြင်မှန်နွမ်းလဲ့လာမှုအဲ့တော့သူတို့ရဲ့လွန်မှုပုံနဲ့ချိန်မယ်ဆိုလို့ရှိရင်ဌိနာကစိတ်ရဲ့လန်းဆန်းမှုမရှိတော့တာမိဒ္ဓဆိုတာအိတ်ငိုက်သွားတဲ့အဆင့်ထိရောက်သွားတာနော်ဒီလိုရှင်းအောင်ပြောရင်ဌိနာဖြစ်လာပြီဆိုရင်စိတ်မပါတော့ဘူးလူတွေကလေတယ်လီဖုန်းကြည့်ရင်တော့ကျိုးရှင်ကောင်းနေရင်တော့မဲချင်ဘူးလေစိတ်ကိုလန်းဆန်းတာပဲဘလောက်ကြာကြာကြည့်ကြည့်ကြာတယ်မထင်ဘူးစိတ်ဝင်စားလို့ရှိရင်အဲဌိနဖြစ်လာလို့ရှိရင်တရားနာရင်လည်းပဲတရားရှိတယ်လို့ထင်လာတယ်ညောင်းလာတယ်နော်တရားထိုင်လို့ရှိရင်လည်းညောင်းလာတယ်တော်ကျင်လာတယ်ရက်ချင်လာတယ်စိတ်ဝင်စားမှုရော့ကျသွားတယ်ရှေ့ကိုဆက်ဖို့ရမစွမ်းနိုင်တော့ဘူးအဲ့ဒါဌိနမစမ်းစောင်းနိုင်ရင်မကဘူးလူအားပါငိုက်သွားတယ်အိတ်ချင်သွားတယ်အိတ်သွားတယ်အဲ့ဒါမိတ္တဒါမှမဟုတ်ဒီနှစ်ခုကတွဲထားတာဆက်ဆံတာဌိနာကရှေ့ပိုင်းဖြစ်တာမိတ္တကနောက်ပိုင်းဖြစ်တာလို့လည်းပြောလို့ရတယ်ဒါကြောင့်မို့တချို့ကျတော့မိတ္တကိုယုတ်လို့ပဲခေါ်တယ်အဖိဓမ္မာသမိုင်းမှာမိတ္တကယုတ်ယုတ်တရားလို့ဆိုတဲ့ကျမ်းတွေတောင်ရှိတယ်အဋ္ဌသာလိနေထက်ကရာမှာအဲ့ဒါကိုဆွေးနွေးဆုံးဖြတ်ထားတာရှိမိတ္တင်္စစပလာယိကာဆိုမိဒ္ဓဆိုတာငိုက်ပြီးလာတာကိုခေါ်တယ်အဲ့တော့အဲ့ဒီထီအောင်သူကကျွတ်တဲ့အောင်မှုရောက်တော့ဒါမှမဟုတ်ရုပ်လိုလည်းယူဆကြတယ်သို့တော့ဌိနမိဒ္ဓကတွဲဖက်ပြီးတော့နိဝရဏအဖြစ်ဟောတာတာဖြစ်သောကြောင့်နိဝရဏတဲ့ပါတဲ့မိဒ္ဓကတော့ဌိနနဲ့တူတူပဲနော်သူ့ကိုနန္ဒရားလို့ပဲမှန်ရမယ်သို့တော့စဉ်းစားစရာတစ်ခုရှိတာတော့ကိလေသာတဲ့ကြတော့ဌိနသာထဲ့ပြီးမိဒ္ဓမထဲ့ဘူး။ဘာဖြစ်လို့မထဲ့တာတုံးဆိုတာကိုဖြည့်ရှင်းထားတာတော့မရှိဘူး။သို့တော့စဉ်းစားလို့ရတာလေးတစ်ခုပြောမယ်ဆိုရင်စိတ်ကိုညင်နွမ်းစေတဲ့အဆင့်ဟာဌိနပဲဖြစ်တယ်။မိဒ္ဓကတော့အဲ့ဒီတည်းလွန်သွားပြီးယုတ်တိအောင် FF ဖြစ်သွားတယ်။အဲ့တော့စိတ်ကိုအဓိကနှောက်ရှက်တာတော့ဌိန။အဲ့ဒီနှောက်ရှက်တာကနေဆက်လက်ပြီးတော့နိုင်ပြီးသွားသည့်ထီအောင်ဖြစ်တာမိတ္တာလို့ဆိုရင်တော့အဲ့တော့ဌိနာကိုကိလေသာနဲ့ထည့်ပြီးတော့မိတ္တာကြတော့ကိလေသာနဲ့မထည့်ပဲထားတယ်ဒီလိုစဉ်းစားလို့တော့ရတယ်ပေါ့ဒါကိုယ့်ကိုစဉ်းစားကိုယ့်ကိုစဉ်းစားဖို့ပြောတာစားတယ်တော့မပါဘူးနောက်တနည်းနဲ့ပြောမယ်ဆိုလို့ရှင်ဌိနာကစိတ်နဲ့ပတ်သက်တယ်မိတ္တာကယုတ်နဲ့ပတ်သက်တယ်ဘယ်လိုပြောရမလို့ဆိုလို့ရှင်သောမနတနဲ့ဒုက္ခဒုက္ခနဲ့ဒေါမနတတို့လို့ဌိနဖြစ်တာကစိတ်ကစားတယ်မိဒ္ဓဖြစ်တာကယုတ်ကစားတယ်တခါတခါလူအိတ်ချင်တယ်ဆိုတာနှမျိုးရှိတယ်နော်စိတ်မပါလို့အိတ်ချင်တာကတစ်ခုလူကပင်မနှွမ်းနဲ့လို့အိတ်ချင်တာတစ်ခုကိုယ်ကဟုတ်မှုစဉ်းစားကြည့်တခါတနေ့ကလုံးလို့တာတော့လူကပန်းနေဘယ်လောက်ပြောစရာပဲဖြစ်ဖြစ်ယုတ်ကပင်မနေသည့်အတွက်ကြောင့်သူကမလန်းစံတော့ S လူအရောမပင်မမှုဒါပေမဲ့စိတ်မဝင်စားတာစိတ်မဝင်စားလို့
ရနာချင်လာတာအဲ့ဒါထိနာလူကပင်မန်းလို့စိတ်ဝင်စားတာမိတာလို့ပြောမယ်ဆိုရင် my origin နဲ့ body origin ပေါ့နော် my origin စိတ်ကစားလာမိတာကြတော့ယုတ်ကစားလာအဲ့လိုပြောမယ်ဆိုရင်လည်းရတယ်ဘယ်စားတယ်မှတော့မပါဘူးကိုယ့်အကိုတွေးကြည့်ပေါ့တချို့ကိစ္စတွေကစားအကုန်လုံးရေးမှာတော့မဟုတ်ဘူးပေါ့နော်ရှုတိရှိအောင်စဉ်းစားတကယ်လက်တွေ့နဲ့ကြာဖို့အရေးကြီးတယ်ပေါ့အဲ့တော့ဒီဌိနမိတ်တာနှစ်ခုဟာလည်းပဲအာဝရဏနိဝရဏအပိတ်ဆိုတွေပဲဖြစ်တယ်စိတ်တတော်အစ္စရုကစိတ်ကိုလွန်မှုချုပ်ကင်ထားတတ်တယ်လန်းဆန်းတက်ကြွနေတဲ့စိတ်ကိုချုပ်ကင်လိုက်တာပဲသူလန်းဆန်းတော့ပညာယဒုပ္ပလိကရဏစိတ်ကမလန်းဘူးဆိုရင်တော့ဘလို့လို့တွေးပြီးတော့သိနိုင်တော့မှာတော့နော်အဲ့ဒီကလည်းစိုင်းတတ္တိကုံသွားပြီပညာရဲ့စွမ်းတည်ဘသူကြောင့်ကုန်တာသူကြောင့်ကုန်တာပဲဒါဒါလူတိုင်းခံစားနားလည်လို့ရတဲ့ကိစ္စပဲနော်တရားသဘောဆိုတာလူတိုင်းမှဖြစ်တယ်ခံစားနားလည်တတ်ဖို့လိုတယ်ပေါ့နားလည်ရမယ်ကွာနောက်တစ်ခုကသူကနှစ်ခုတွဲနော်နောက်လေးနံပါတ်ကျတော့ဥဒိစ္စခုတ်ခုတ်ဆံအာဝရဏနိဝရဏစေတသောအစ္ဆာရူဟံပညာယထုတ်ပတိကရဏံဩဒိသနဲ့ကုတ်ကုဆသဘာဝချင်းတော့မတူသို့တော့စိတ်မငြိမ့်တာချင်းတူတယ်စိတ်မငြိမ့်တာချင်းတူတယ်စိတ်မငြိမ့်ချမ်းတာချင်းတူသွားလို့သူတို့ထားတာသဘာဝချင်းကြတော့ပပချမ်းလာတယ်ဩဒိသကနော်စိတ်ကိုစူးစီးလို့မရတော့အောင်စိတ်တွေကလွင့်ပြန်နေတယ်တခါတခါဖြစ်တတ်တယ်လေကိုယ်စိတ်ကိုစူးစီးလို့မရဘူးစိတ်တည်းလေလွင့်နေလေလွင့်နေတာအာယုံဆိုင်လို့မရဘူးဟိုရောက်ဒီရောက်အဲ့ဒါလေလွင့်တာအဲ့ဒါဥဒ္ဒစ္စကုတ်ကုတ်ဆကြတော့မလုခဲတဲ့လုံးမိတဲ့အမားမလုခဲတဲ့မလုံးမိတဲ့အကောင်တရားအဲ့ဒီနှစ်ခုအတွက်နောင်တပူပန်နေတာကိုနောင်တရတာနဲ့မဆိုင်ဘူးတော့နောင်တပူပန်နေလို့ပြောတာတချို့ကနောင်နာမရဘူးဆိုတာနောင်နာမရဘူးဆိုတာကကိုမှားတယ်လို့မထင်ဘူးလို့ပြောလို့တာနော်မတူနောင်နာရတယ်မရဘူးဆိုတာကိုအမှားကိုမှားတယ်လို့ယူဆရတာနောင်နာမရဘူးလို့ပြောလို့ရတယ်အမှားကိုအမှားမထင်ဘူးကိုအမှန်လို့လုပ်တယ်ကိုအမှန်နဲ့မှန်ရင်နောင်နာရကြမလို့အဲ့ဒါကိုအခုခေတ်ကပြောကြတယ်ငါဘယ်တော့မှနောင်နာမရဘူးမှန်တော့အမှားလို့ထားရင်နောင်တာဆိုတာပူပန်စရာဖြစ်လာတယ်တော်မဖြစ်လို့ပူပန်ရတာဆိုတော့မကောင်းတဲ့အလုပ်တွေကိုလှုပ်ထားတဲ့ပုဂ္ဂိုလ်ဟာသဘာဝကောပြန်တွေးတဲ့အခါကျတော့စိတ်ထဲမှာမကောင်းတာကိုတွေးမိပြီးစိတ်မကောင်းဖြစ်နေတတ်တယ်။အဲ့ဒါကိုနောင်တပူပန်တယ်လို့ခေါ်တဲ့ကုတ်ကုဆ။တခါတည်းကျတော့လှုပ်တဲ့အတန်းနဲ့မလှုပ်လိုက်ပြီးတော့အကျိုးဆုပ်ယူသွားတဲ့အခါမျိုးပါငါမလှုပ်မိတာမှားလိချင်းဆိုပြီးတော့တွေးတာလည်းရှိတယ်။အဲ့ဒီနှစ်ခုကိုနောင်တပူပန်တယ်လို့ခေါ်တာကနေ့ခေတ်လူတွေပြောတဲ့ငါဘယ်တော့မှနောင်တာမရဘူးဆိုတာအတိတ်ပဲတမျိုးသူကနော်နောင်တာရတာမရတာနဲ့မဆိုင်ဘူးဒီဟာကစိတ်ပူပန်တာတွေကြီးပဲနှစ်ခုစလုံးဩဒိသကစိတ်ကိုထိန်းလို့မရတာကုတ်ကုဆာကစိတ်ဟာပူလောင်နေတာစိတ်ထဲမှာပူလောင်နေတာအဲ့ဒီနှစ်ခုကလည်းပဲအာဝရဏနိဝရဏသူတို့ဖြစ်နေလို့ရှိရင်ကုသစိတ်တွေကိုပိတ်ဆို့ရတယ်စေတသောအစ္စရုဟံစိတ်ကိုလွှမ်းမိုးချုပ်ကင်ထားရတယ်ပညာယဒုပ္ပတိကရဏအသိပညာကိုအပြော့သွားစေရတယ်အဲ့တော့ဆောင်ရွက်ဖို့ညံ့တူတယ်ဩဒိသကဩဒိသအာဟုတုတခုကုတ်ကုဆာကအာဟုတုတခုအဲ့ဒီနှစ်ခုပေါင်းပြီးတော့ပြောထားတာဩဒိသကမောဟနဲ့အာဟုတုစိတ်အားလုံးနဲ့ရှင်တယ်ကုတ်ကုဆာကြတော့တော်တမှုစိတ်နဲ့ပဲရှင်တယ်တောတာနဲ့တွဲတယ်နော်အကုသိုလ်မှာလောဘအခြေခံတဲ့စိတ်က၈ခုရှိတယ်တောတာအခြေခံတဲ့စိတ်က၂ခုရှိတယ်မောဟအခြေခံတဲ့စိတ်က၂ခုရှိတယ်အဲ့ဒီမဲ့ဩဒိသကအလုံးနဲ့မှသူပါတယ်လောဘအခြေခံလည်းသူပါတယ်တောတာအခြေခံတဲ့စိတ်မှလည်းသူပါတယ်မောဟအခြေခံတဲ့စိတ်မှဆိုသူကပူအားကောင်းတယ်ကုတ်ကုဆကြတော့လောဘနဲ့မဆိုင်ဘူး
moha ne le msaimu, mane saim, doda ne puto saim. Eita misriya koko sa sura, doda bu saim adwa eshen. Wanne jinta miu vedua, lo mire ma bo ma, naung da buba ne sa, doda ne pshita. Tajamu eri, odisa koko sa sura lewe, pienyaku apyo toa se nai ne. Nau saunda kuwa usi kaisa. Wisi kaisa awerana niwerana sedato isa ruha binyaya dhubni karana. Wisi kaisa sura. Alwe pyo ino tandiyap chita. Da ingli lura dao lu binyana. Da ime dao sura sumho bhu dhkata lejano. Suza nesa dipe miu shire tuha. Diha ga wisi kaisa sura ga. Amandaya takubu masumpya naina senzali kongshouli senzali kongshouli hamyo. Ado soro. Amandaniya pshita wishikaisa kora mabu. Tugu. Sakalawiya tebe litra mini nebyo medusi. Wisi nanda da kaisa wishikaisa. No, wisi nanda sra. Senzali yin kaisa pe mandoare. Shetulu miyaro. Masumpya naina. We see Nanda da Senza Lili, Senza Lushi, Kaisa Pemandore. Now the good day vega, we see Nasara Pinya. No, Sina, we see Na Kaisa. Pinya ne Kuza Jema Kinnes, ready when it out. We see Kaisa. Solura Pinya are needed of all. Somja Malone, eh? Somja Malone, no sick Pemandore. To a banned wearers of Mohanet wear. Pero niya miyuma wisi kaisa riya pshita le. So yin, payane pata biro le pshita de, deyane pata biro le pshita de, tangane yaranatamane pata biro pshita de po. Natamane pata biro le pshita de, erariya yichi le hari po, no. Erudu, wisi kaisa sara, tama abye no tantaya luwe pyanyare po, no, pyanyare. Kinkaru wisi kaisa aru sa, yuma tantaya luwe pyanyare. Era wisi kaisa ga senda lili kaunshou lili pshimitou nai na wisi kaisa. Piman nwa nera lansong lankwa luha miuwe. Ki ima dwa wure lu diyao ha gomiyao wure niya ma lansong lanka dwee pe langa dwa ma wikwe lu miyao. Era miuwe wisi kaisa kutware lanjao matande apshene pishu di tatego. Ero di diari awisi kaisa le, ati binyaku akong tong luna ni. Dan niwerana diari etabawa. Eri niwerana diari luamu kanya lu si, binyaha amsiro akong tuare. Eri niwerana diari luamu kanya lu, akong tuare binyane. Koye ju shira gu, koye ju tibu sami pshetao. Turabhaye ju siwa tibu pshetao. Na ulong ye kaunyu chandao patito. Dari makavu, no? Amandiya gu tibiro. Yana tatana sore, benya bien yabu saro wila wive. Tajamu didiari ye, di korembo tidiari ye pisumu aniega emeda macimale tajamu damanu patana ma diwarana baba u yen hora biasamya diwarana baba u holaida damanu patana ma diwarana daya u hore biyin khanda ayadana dari u hore piro matessa abai ngabai shit ero diwarana daya ne patta piro. Dhamma nupadana re ma, di nivarana dhyane padaviro, kodana ma shimshi diyao sasire. Shiro shi bhajong pshilatle, sasire. Shinire yao pelu pheshabhyamale, divu sasire. Ari tongchenne, lawa me leptero sulure bo, no. Taudane kumajaro, di nivarana dhyangavago, akutala rati.
အကုသို့စစ်စစ်အကုသို့အဆုအပုံလို့သူတို့ပြောတယ်အကုသို့အင်အားစုကြီးပေါ့နော်ဒီတရား၅မျိုးဟာကြီးမားတဲ့အကုသို့အင်အားစုကြီးပဲဒီတရားတွေကလွှမ်းမှုချုပ်ကန်ထားလိုက်လို့ရှိရင်ကုသိုလ်ဆံမလာနိုင်တော့မဖြစ်နိုင်တော့ဒါကြောင့်မို့အကုသလရတိအကုသို့ရဲ့အဆုမဘောဣဘောဘောနော်ဣဘောစတေရဲ့အစုပုံကြီးပဲအကုသို့စစ်စစ်တည်းလို့တို့ဆိုလို့ရပေါ့နော်ဟုတ်ပြီအဲ့တော့ဒီနိဝရဏတရားတွေအကြောင်းကိုခုပြောလိုက်တဲ့အခါမှာကုသနာမရှိလားမရှိလားပထမစဉ်းစားနော်တွေ့အောင်ရှာဒါဓမ္မနုပဒနာပဲကုသနာမဖဲနိဝရဏဖြစ်နေတယ်ပြိုင်လူတော့မဖြစ်ဘူးကာမိစ္ဆနာဖြစ်နေရင်ပြဘာရာမဖြစ်ဘူးကမေသနာဖြစ်နေသလားလွှမ်းမိုးနေသလားပြဘာရာဖြစ်နေသလားလွှမ်းမိုးနေသလားဌိနမိတ်တာဖြစ်နေသလားလွှမ်းမိုးနေသလားဩရိစ္ဆာကုသဖြစ်နေသလားလွှမ်းမိုးထားသလားဝိသိကိစ္စဖြစ်သလားလို့တပြိုင်တည်းတော့ဖြစ်ဘူးသူတို့သူ့ချိန်နဲ့သူဖြစ်မှာပဲအဲ့တော့ဟုတ်ပြီဌိနိဝရဏတရားတွေရဲ့အကြောင်းတရားကိုရှာမယ်မြတ်စွာဘုရားဘာချောင်းဖြစ်တယ်ဆိုတာသိအောင်လုပ်လို့ပြောတာအဲ့တော့ကမေသနာနိဝရဏဘာချောင်းဖြစ်တယ်လဲကမေသနာနိဗ္ဗာန်ဘာကြောင့်ဖြစ်တယ်လဲဆိုတာဘုရားဟောတာအကြောင်းတစ်ခုတည်းပဲဟောထားတာသူပ္ပနိမိတ်တာသူပ္ပနိမိတ်တာဆိုတာဆိုလိုတာကအဋ္ဌာယုံလို့ပြောလို့တဲ့အိဗေပဲလှပတင်တယ်နှစ်သက်ဖွယ်ကောင်းတဲ့အာယုံနော်လှပတင်တယ်နှစ်သက်ဖွယ်ကောင်းတဲ့အာယုံအဲ့ဒီအာယုံရှိုံနဲ့ကမိစ္ဆန္နဖြစ်လို့လားဆိုတော့မဟုတ်ဘူးဒါကအပြင်ဘက်ကအာရမဏပစ္စယောအာယုံနဲ့စိတ်နဲ့နှစ်ခုဆုံးအောင်နောက်တစ်ခုကဘာလို့ဆိုအာယောနိတောမနတိကာရဆိုလိုတဲ့အဓိပ္ပာယ်ကကမိစ္ဆန္နဘာကြောင့်ဖြစ်တယ်လဲလို့ဆိုရင်နှစ်သက်စရာအာယုံပေါ်မှာနော်နှစ်သက်စရာအာယုံအဖြစ်စိတ်ဝင်စားခြင်းဆွဲလန်းခြင်းတမက်ခြင်းအာယုန်တော့မနေတိကရနေတဲ့ဆရာအာယုန်တစ်ခုတည်းနဲ့တော့မဖြစ်ဘူးဘာလို့လို့ဆိုရင်စိတ်ဝင်စားမှဖြစ်မှာလေတခါတလေကောင်းလေစိတ်ဝင်စားကြမှာစိတ်ဝင်စားတာဆိုပါစို့မြတ်စွာဘုရားဘုရားလောင်းတော့ဘွားတော့ကတရားထုတ်တယ်မနဲ့ကြည့်ရအမြဲတမ်းလားနှောက်ရှက်တယ်နောက်ဆုံးမှဘုရားဖြစ်သွားတယ်ဘုရားဖြစ်သွားတော့ तू နှောက်ရှက်လို့မရမရတဲ့အခါကျတော့သူစိတ်ပြက်လက်ပြက်ဖြစ်နေအဲ့ဒီမှာသူ့ရဲ့သမီးကျော်၃ယောက်တဏှာရဲ့ရတ္တိရဲ့ရခာရဲ့နတ်သမီး၃ယောက်ကသူ့ဖေးစိတ်ပြက်လက်ပြက်ဖြစ်တာကိုသူတို့ဝိုင်းပြီးတော့ကူးမဲ့ဆိုပြီးတော့မြတ်စွာဘုရားကိုလာပြီးဖြာရောင်းကြတာဒါဘုရင်ဖတ်ဖူးရဲ့တွေ့တယ်ဟုတ်အဲ့တော့သူတို့လို့ချောတယ်လားတယ်ဆိုတာသူတို့ကနတ်တယ်လေအမှန်တန်ချောလာပါတယ်အဲ့ဒီသူဘနဲ့မအာယုံကိုမြင်မိမယ်လို့မြတ်စွာဘုရားတဏ္ဍမှာကာမိစ္ဆန္ဒမဖြစ်ဘူး။ဘာလို့မဖြစ်တာတော့ဆိုရင်မြတ်စွာဘုရားရဲ့တဏ္ဍမှာလောဘက negative ဖြစ်နေပြီ။နောက်တနည်းအားဖြင့်အာယုန်နိတောမနတိကာရနဲ့စဉ်းစားတာမရှိဘူး။အာယုန်နိတောမနတိကာရနဲ့စဉ်းစားတာဆိုတာလှလိုက်တာဆိုရင်အဲ့ဖြစ်မှာပဲသိကြတယ်။နော်။လှလိုက်တာနေသက်ဆရာကောင်းလိုက်တာဆိုမဂ္ဂနိနဲ့တွေ့တော့ကမြတ်စွာဘုရားဗာပြောလိုက်အဲ့ဒီတော့ကတဏ္ဍရတိရကနတ်သမီး၃ယောက်တွေ့တော့ကတောင်းမှသူဟာစိတ်မပါခဲ့ဘူးပေါ့ကိမိဝိတံဗုဒ္ဓဂရိတာပုံနာပါရပိဏံတံဖုတိတုနာအိစီမြတ်စွာဘုရားကဘလောက်လှသာမန်လူတွေအနေနဲ့ဆိုရင်အလွန်လှအလွန်ကြက်သေးရှိတဲ့ရုပ်ပေါင်းမှတောင်းမှပဲဗာမြင်လိုက်တော့ဆိုရင်သူရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့တော့ချင်းကြီးချင်းငယ်ပဲမြင်တော့ချင်းကြီးချင်းငယ်မြင်လိုက်တာကာမိစ္ဆန္ဒဘယ်လိုလုပ်ဖြစ်မှာအဲ့တော့သူဘနမိတ်ကိုဒါကြောင့်မို့လို့ဖះဟောတာအမှန်တမ်းပြည့်စုံတယ်ကာမိစ္ဆန္ဒဖြစ်တာနှစ်သက်စရာအာယုံကအကြောင်းတစ်ခုပဲအဲ့ဒီနှစ်သက်စရာအာယုံကိုမသိမတင်နှလုံးသွင်းတယ်မသိမတင်နှလုံးသွင်းတယ်ဆိုတော့တတိပညာကင်းတဲ့နှလုံးသွင်းမှုစဉ္ညာမှာပါဦးလေလှလိုက်တာတွေ့တာတဲ့စိတ်နဲ့ကြည်တယ်တက်မဲ့တဲ့စိတ်နဲ့ကြည်တယ်အဲ့ဒါလို့ဆိုလို့ရှိရင်တဲ့မဖြစ်သေးတဲ့ကာမိစ္ဆန္ဒလည်းဖြစ်လာမယ်ဖြစ်
ဖြစ်ပြီးသားကာမိစန္ဒတွေကလည်းတို့ပွားလာနိုင်တယ်။ဒါရှင်းရှင်းလေးပဲဟောတာလေ။အဲ့တော့မဟာသရီဝိရဏတုတ်မှာဘာကြောင့်ဖြစ်တယ်ဆိုတာကိုဘုရားကထီခုအင်္ဂုတ္တရဒီဝရဏပါဏဝတ်မှာကျတော့ဒီတိုင်းဟောတာ။အဲ့ဒါနဲ့ဆက်ဆက်ပြီးတော့ကြည့်အောင်။အဲ့တော့ကာမိစန္ဒနိဝရဏဖြစ်တာဟာလှပတင့်တယ်တဲ့အာယုံပေါ်မှာလှပတယ်နှစ်သက်စရာကောင်းတယ်ဆိုတဲ့အတွေးနဲ့တွေးပြီးဆိုလို့ရှိရင်တော့ကာမိစန္ဒဖြစ်လာမှာပဲအဲ့ဒီတွေးမတွေးရဘူးလို့ဆိုလို့တယ်ဒါကြောင့်မို့အတုပတင်ညာရှေအနန္ဒရဲ့တပည့်တပါသာသနာ့ဘောင်မှာဝင်လာဦးတယ်ရှေဝင်ခိတာဆိုတာသူကလူငယ်လူရွယ်ကိုမြို့ရဲရွာရဲဆွမ်းကသွားတဲ့အခါမှာချောပေါ်လှပတဲ့မြို့သူပြည်တယောက်ကိုမြင်ပြီးတော့သူစိတ်တယ်ပါဘာဖြစ်လာလဲ။ဥလောင်းလာတယ်။တွေ့တာလာတယ်တတ်မဲ့လာတယ်။အဲ့ဒီအချိန်မှာသူတတိထားလိုက်တယ်။ငါစိတ်ကရင်ထဲမှာကာမိစန္ဒတွေဖြစ်နေပြီသင်ထားတော့အဲ့တော့ရှေအနန္ဒကိုနောက်ကနေလျှောက်တယ်။ရှေ့ပြရတယ်။တပိတော့ရဲ့စိတ်ကိုကာမိစန္ဒနိဗ္ဗာန်တွေလွှမ်းမိုးနေပါတယ်ဆို။ရှေအနန္ဒကသူဘာဟောတော့တင်ညာယဝိပရိယေတာစိတ်တန်တိပရိတ္တရှတိမင်းအမှတ်လွဲနေလို့အဲ့ဒါလိုဖြစ်တာတဲ့မင်းအမှတ်တင်ညာကမင်းလှရလို့သွားထင်တာဝိုးတဲ့တင်ညာယဝိပရိယေတာစိတ်တန်တိပရိတ္တရှတိအတုပါယဘာဝေဟိမာနနုတေမောဆာမတင့်တယ်ဘူးလို့မင်းပြောင်းချိလိုက်ကွာရှင်စရာတွေတွေးချိလိုက်ဘာလို့ပြောတာဒါလည်းတူတူပဲလေအဲ့တော့ဆက်ပြောမယ်ဆိုရင်နေသက်စရာအာယုံထိုနေသက်စရာအာယုံကိုနှစ်သက်တဲ့အနေထားနဲ့တဏှာအတွေးနဲ့ချိလို့ရှိရင်ကာမိစန္ဒဖြစ်လာမယ်အဲ့လိုမဟုတ်အဲ့လိုမဟုတ်ဘူးတော့ကာမိစန္ဒကိုပယ်ဖို့ကြတော့ဘယ်လိုလုပ်ရမလဲဆိုအတုပါနိမိတာမနှစ်သက်စရာအာယုံဖြစ်ရမယ်အဲ့ဒီမနှစ်သက်စရာအာယုံပေါ်မှာမှန်ကန်တဲ့စဉ္ညသုံးသပ်မှုနဲ့ချိရမယ်တော့ဖြစ်နိုင်တဲ့အကြောင်းအရာတွေကတော့နေတဲ့အိဋ္ဌာယုံနဲ့တွေ့ရင်ကာမိစန္ဒဖြစ်တယ်အနိဋ္ဌာယုံနဲ့တွေ့ရင်တော့သူ့တဘာဝလည်းကာမိစန္ဒမဖြစ်ဘူးကိုမမကြိုက်တာတွေ့ရင်ဒီမကြိုက်တဲ့လူတွေ့ရင်ဒီသွားပြစားခြင်းစိတ်ပေါ့ဘူးလေကြိုက်တဲ့လူကြစားခြင်းစိတ်ပေါ့မှာပေါ့အဲ့တော့မကြိုက်တဲ့ဟာဆိုလဲတော့မကြည့်ဘူးတချို့တွေ့ရင်ဒီမြင်တာနဲ့ထွက်ပြေးတဲ့လူရှိတယ်အဲ့လိုပေါ့အဲ့တော့ကာမိစန္ဒဆိုတဲ့និဝရဏဖြစ်ခြင်းအကြောင်းကသူ့ဘာနမိတ်ကိုနော်တင့်တယ်တဲ့ဆိုတော့နမိတ်ကိုစိတ်ဝင်စားပြီးတော့မသိမတင့်နှလုံးသွင်းလို့ရှိရင်မဖြစ်သေးတဲ့ကာမိစန္ဒဖြစ်လာမယ်ဖြစ်ပြီးသားကာမိစန္ဒတွေထပ်ပြီးတော့တိုးပွားလာတယ်အဲ့ဒီရဲ့စัจ ջ မဲ့အတုပနမိတ်မတင့်တယ်ဘူးဆိုတော့အာယုံကိုမှန်ကန်တဲ့နှလုံးသွင်းသူကလည်းဒေါသဖြစ်သွားတယ်အဲ့ဒီဒေါသမရောက်အောင်မှန်ကန်တဲ့နှလုံးသွင်းနဲ့တဘာဝကိုစဉ်းကျင်စဉ်းစားပြီးလို့ရှိရင်မဖြစ်သေးတဲ့ကာမိစန္ဒလည်းဖြစ်လာစရာမရှိဘူးဖြစ်ပြီးသားကာမိစန္ဒကိုလည်းဖယ်ရှားလို့ရသွားပြီဒါကာမိစန္ဒတစ်ခုအဲ့လိုပြောတယ်ထို့တူပဲပြာပါရကြတော့ပြာပါရဆိုတာကြတော့ခုနပဋိကနိမိတ်တာစိတ်ဆိုးစရာအာယုလူဆိုတာသူကသူစိတ်ဆိုးတာမဟုတ်ဘူးစိတ်ဆိုးစရာအာယုနဲ့တွေ့မှာစိတ်ဆိုးတာလေဒါကိုအနိဋ္ဌာယုံအနိဋ္ဌာယုံလို့မပြောဘဲနဲ့ဒီမှာတော့ပဋိကနိမိတ်တာလို့ပြောတယ်ဒေါသဖြစ်စရာအကြောင်းအဲ့ဒီဒေါသဖြစ်เสียအကြောင်းအာယုံပေါ်မှာသူကဒေါသဖြစ်ဖို့အတွေးတွေဝင်လာလို့ရှိရင်ပြဘာရဖြစ်လာမှာမဖြစ်သေးတဲ့ပြဘာရတွေဖြစ်လာမယ်ဖြစ်ပြီးသားပြဘာရတွေတိုးတက်လာလိမ့်မယ်ဒါပြဘာရရဲ့ဖြစ်ကြောင်းတရားဒါဖြင့်အဲ့ဒီပြဘာရကိုဘာနဲ့ပယ်ရမလဲပြဘာရဆိုတဲ့និဝရဏကိုဘာနဲ့ဖယ်ရှားမလို့ဆိုမေတ္တာစေတောဝိမုတ်တိအာဒေါသဆိုတဲ့မေတ္တာနဲ့ဖယ်ရမယ်တော်မို့မေတ္တာပို့တယ်ဆိုတာဒေါသဖယ်ဖို့ပို့တာနော်လူတွေကအဲ့ဒါချမ်းသာဖို့ပို့တယ်ထင်တာမဟုတ်မေတ္တာပို့ဒေါသရှိနေချမ်းသာဘူးလေအဲ့တော့ကိုယ့်ရင်နဲ့နှလုံးထဲမှာဒေါသမဝင်အောင်လို့မေတ္တာစေတောဝိမုတ်တိဆိုမေတ္တာလို့ပြောရင်ရုပ်ရုပ်မေတ္တာစေတောဝိမုတ်တိလို့ပြောရင်တတော်ကိုကြန့်ခိုင်နေဒေါသကနေလွတ်ကင်းနေတယ်တမာရိယာနေတယ်အပ္ပနာဇန်တိအောင်ရောက်နေတယ်မေတ္တာမျိုးဆိုလို့လေလို့ဆိုလေကြာသွားပြီအဲ့ဒါမေတ္တာစေတဝိမုတ်တိအဲ့ဒီမေတ္တာစေတဝိမုတ်တိကိုစနစ်တကျနှလုံးသွင်းဆင်ခြင်မဲ့ဆိုလို့ရှိရင်
မဖြစ်သေးတဲ့ပြဘာရမဖြစ်တော့ဘူးဖြစ်ပြီးသားပြဘာရလည်းပဲဖျက်ရှာပြလို့ရသွားပြီနောက်တစ်ခုကဌိနမိတ်တာဌိနမိတ်တာနဲ့ပတ်သက်တာကြတော့ပါလေတော့ဆိုအရတိတန္တိဝိသံပိတာဗဒ္ဒတံမရောလို့လေးမျိုးပေးထားတယ်အဲစိတ္တသောလိနတ္တံဆို၅မျိုးရှိတယ်အရတိဆိုတာအလုတ်ပေါ်မှာမပျော်ပိုက်တာဟောကမ္မထန်ထိုင်နေဆိုကမ္မထန်ထိုင်နေအလုတ်ပေါ်မှာမပျော်ပိုက်တော့ကုသိုလ်ကိစ္စမှာမပျော်ပိုက်တာအဲ့ဒါတခုမပျော်ပိုက်လို့ရှိရင်လည်းစိတ်ဝင်စားဘူးဆိုတဲ့အိဗေကိုပြောတာနော်တန္တိဆိုတာပြင်းတာဝိသံပိတာဆိုတာအညောင်းဆန်တာကိုပြောတာပြင်းပြီဆိုရင်အညောင်းဆန်တယ်လေတွေ့ပါပေါ့ခွေလေးတွေကြောင်လေးတွေတောင်အညောင်းဆန်အဲ့ပြီးရင်သူကတန်းတယ်လေအညောင်းဆန်ဗဒ္ဒတံပရဟဆိုတာသမင်းစားပြီးရင်လည်းပဲသမင်းကြီးရစ်တယ်လို့ခေါ်တယ်ပိုင်လေးတယ်အဲ့ပါလေအချင်းထိုင်မင်းဒါလည်းအကြောင်းတစ်ခုအဲ့ဒါတွေကတော့ဟိုအထောက်ကူပြတဲ့အကြောင်းတွေအနေနဲ့ပြောတာအဓိကအကြောင်းကတော့ဘာလို့ဆိုစိတ္တသောလိနတ္တစိတ်ပပခြင်းပဲစိတ်ဆုံးနစ်ခြင်းပဲအဲ့ဒီစိတ်ဆုံးနစ်ခြင်းရှိလာပြီဆိုလို့ရှိရင်တော့မဖြစ်သေးတဲ့ဌိနမိတ်တာဖြစ်လာတယ်ဖြစ်ပြီးသားဌိနမိတ်တာလည်းပဲတိုးပွားလာတယ်အဲ့ဒါကိုနော်အဲ့ဒီဌိနမိတ်တာဖြစ်ကြောင်းတရားရှိသလိုဌိနမိတ်တာကိုဘာနဲ့ဖယ်ရှားမလဲဆိုရင်ကျူစာအထုတ်မှု3ရက်ရှိတယ်အရပဓာတုလို့ခေါ်တယ်နေကမဓာတုလို့ခေါ်တယ်ပရကမဓာတုလို့ခေါ်တယ်အဆင့်30နဲ့သွားတာအရပကစတင်ပြီးတော့စေအားတင်းတယ်နော်နေကမကအပြင်ကထွက်ဖို့ကြိုးစားတယ်ပရကမဆိုတာလုံးဝအပြင်နဲ့ဝေးတော့အောင်လုပ်တယ်ဆိုလိုတာကကြိုးစားအထုတ်မှုဝီရိယကိုပြောတာပဲဝီရိယ30နဲ့အရတဝီရိယတတကယ်ကိုကြိုးစားအထုတ်တဲ့ဝီရိယရှိလာပြီဆိုရင်တော့မဖြစ်သေးတဲ့ဌိနမိတ်တာလည်းမဖြစ်နိုင်တော့ဘူးဖြစ်ပြီးသားဌိနမိတ်တာကိုလည်းဖယ်ရှားနိုင်တယ်။ဌိနမိတ်တာဖြစ်ခြင်းအကြောင်းနဲ့ဌိနမိတ်တာကိုဖယ်ရှားခြင်းအကြောင်းဆို။အဲ့ဒါမှသတိဝိရဏတုတ်မှာအကျဉ်းလေးဟောတာပဲတခြားတုတ်တန်တွေနဲ့ဆက်ဆက်လိုက်တဲ့အခါဒီနိဗ္ဗာန်တွေကိုနားလည်ရတယ်ပေါ့နော်။နောက်တစ်ခုကဥဒိစ္စကုဥ္စာဆို။ဥဒိစ္စကုဥ္စာဖြစ်နေလို့ရှိရင်စိတ်ကမငြိမ်ချမ်းတာမငြိမ်သက်တာမငြိမ်သက်တာဆို။မငြိမ်သက်ဘူးဆိုရဲရနော်စိတ်ကငြိမ်သက်သွားတာတမာတိနဲ့မှစိတ်ကငြိမ်သက်လို့ရတာလေဝိပဿနာတရားဆုံးထုတ်နေမယ်ငြိမ်သက်တယ်စံတရားရှုနေမယ်ငြိမ်သက်တယ်အဲ့ဒီဒီဥဒ္ဒစ္စကုဥ္စာဘာကြောင့်ဖြစ်တာတော့ဆိုစေတသောအောပတမောစိတ်မငြိမ်သက်မှုကြောင့်ဖြစ်တာတဲ့အဲ့ဒီစိတ်မငြိမ်သက်မှုဟာမဖြစ်သေးတဲ့ဥဒ္ဒစ္စကုသ္စာကိုဖြစ်စေတယ်ဖြစ်ပြီးသားဥဒ္ဒစ္စကုသ္စာကိုတို့ပွားစေတယ်ဒါဖြင့်စမ်းကြင်မဲ့ဥဒ္ဒစ္စကုသ္စာကိုဘာနဲ့ဖယ်ရှားမလို့ဆိုစိတ်ငြိမ်သက်မှုတမာတိနဲ့ပဲပြန်ဖယ်ရှားစိတ်ငြိမ်သက်အောင်လုပ်ရမယ်ဘာနဲ့လုပ်ရမလဲတမာတိရှုမှရမယ်စိတ်ငြိမ်သက်အောင်တမာတိလုပ်မထွက်လိုက်ဝင်လိုက်မှတ်တာအစပေါ့နော်တမာတိတည်းရတမာတိလုပ်ငန်းလုပ်လိုက်လုပ်လိုက်လို့ရှိရင်စိတ်ငြိမ်သက်သွားတာနဲ့တပြိုင်နက်မဖြစ်သေးတဲ့ဥဒ္ဒစ္စကုသ္စာလည်းမဖြစ်နိုင်တော့ဘူးဖြစ်ပြီးသားဆိုတော့ပျောက်သွားတယ်ဒါလက်တွေ့လုပ်လို့ရတဲ့ကိစ္စလေးเนาะဒါလေးတွေမှတ်ပြီးတော့လက်တွေ့လုပ်အောင်နောက်ဝိသိကိစ္စဝိသိကိစ္စခုနကတွေးလိရှုပ်လိခေါင်းရှုပ်လိအဲ့ဒါရဲ့ဝိသိကိစ္စဆိုတဲ့နိဗ္ဗာန်ဖြစ်ကြောင်းတရားကတော့ထိကတော့အယောနိတော်မနတိကာရာ unwise attention ပဲမမှန်မကန်စဉ်းစားနေမှုဟာ unwise attention ပဲအသိဉာဏ်မပါတဲ့စဉ်းစားသုံးချက်သုံးသပ်မှုအတိညာမပါတဲ့ကြိုးကြောင်းဆင်ញင်မှုအားနေတဲ့စိတ်နဲ့ဟိုနှလုံးသွင်းမှုနဲ့သွားလို့ရှိရင်ဝိသိကိစ္စတွေဖြစ်လာမယ်။နော်။ဒါမို့ unwise attention လို့ခေါ်တာ။ယောနိတော်မအယောနိတော်မနတိကာရဆိုတာမမှန်မကန်တဲ့လမ်းကြောင်းကစဉ်းစားတာ။ဥပမာဆိုတော့ဖခင်ဆိုတာတုန်းကတည်းကနေပေါင်း2000ကျော်ကဖခင်ပွင့်ခဲ့တဲ့ဆာဟုတ်လား။ဘုသူကသိလို့လေ။စသဖြင့်သူမသိနိုင်တာတွေဘက်ကနေပြီးတော့လျှောက်တွေးလို့ရှိရင်ဖះပွင့်ရတဲ့ဆိုတာမဟုတ်ဘူးလို့ဖះပေါ်မှာတန်တရားရှိကောင်းရှိလာမယ်ပေါ့အဲ့ဒါမျိုးဆိုလို့တော့မင်္ဂနဲ့လမ်းကြောင်းကကြည့်လို့ရှိရင်အော်ဖះပွင့်သွားတယ်ဆိုတဲ့နေရာတွေအမှတ်သားတွေရှိတယ်ဖះဖွာတော်မူတဲ့နေရာတွေဆိုတာလည်းရှိတယ်ဒါတွေဟာရှင်းအောင်ဌာနတွေလည်းအကုန်ရှိတယ်
တနေ့တစ်ချိန်တော့ဒီလိုပုံကိုသူများပေါ်လာခဲ့တယ်ဆိုဟုတ်တယ်ပြီးတော့ဒီလိုအသိဉာဏ်ရှိတယ်ဆိုတော့လည်းဟုတ်တယ်လို့လက်ခံလာတယ်ပေါ့နော်တော့မမမကန်နဲ့လမ်းကြောင်းကနေတွေးလို့ရှိရင်တော့အလုံးလက်ခံတယ်တရားအကြောင်းရှိဘူးဘယ်ကိစ္စပဲဖြစ်ဖြစ်ဟိုမကန်နဲ့အကြောင်းနဲ့တွေးမှရမတွေးလို့ရှိရင်လွယ်မှားတယ်အဝိုက်ဆက်တင်းရှင်နေဆိုရင်လက်မခံဘူးဒါကြောင့်အာယောနိတော်မနတိကာရတိဝိသကိစ္စမဖြစ်သေးတဲ့ဝိသကိစ္စကိုဖြစ်စေတတ်ပြီးတော့ဖြစ်ပြီးသားဝိသကိစ္စတွေကိုတုတ်တွက်သွားစေတတ်တယ်ဒါပြန်အဲ့ဒီဝိသကိစ္စကိုဘာနဲ့ပြန်နိုင်လို့ဆိုယောနိတော်မနတိကာရပဲအသိပညာနဲ့ဝိုက်ဆက်တင်းရှင်နေပဲနှလုံးသွင်းရမှာဖြစ်တယ်မမကကနှလုံးသွင်းတတ်လို့ရှိရင်အဲ့ဒီဝိသကိစ္စတန်တရားဆိုပြောက်သွားတယ်အဲ့တော့ယောနိတော်မနတိကာရရှိမယ်ဆိုလို့ရှိရင်မဖြစ်သေးတဲ့ဝိသကိစ္စမဖြစ်တော့ဘူးဖြစ်ပြီးသားဝိသကိစ္စကိုလည်းဖယ်ရှားနိုင်တယ်လို့ဒီလိုမြတ်စွာဘုရားကအင်္ဂုတ္တရပါဠိတော်မှာနိဗ္ဗာန်တရားနဲ့ပတ်သက်ပြီးတော့သုတ်တန်လေးမှာဟောကြားခဲ့တာဖြစ်ပါတယ်အဲ့တော့မဟာသတိပ္ပဏသုတ်မှာလာတဲ့နိဗ္ဗာန်နဲ့ပတ်သက်တဲ့လောက်ရမယ်လို့သုံးခုကိုယ်တဏ္ဍမှာနိဗ္ဗာန်တရားရှိသလားမရှိဘူးလားစစ်ဆေးပြီးတဲ့အခါရှိနေလို့ရှိရင်ဘာကြောင့်ဖြစ်တာလဲအကြောင်းတရားဟုတ်စင်အဲ့ဒီနိဗ္ဗာန်တရားတွေကိုဘယ်လိုဖယ်ရှားရမလဲ။ဒီအချက်၃ချက်သိအောင်လုပ်။အဲ့လိုသိအောင်လုပ်တာ။သိအောင်လုပ်ပြီးတော့နိဗ္ဗာန်တရားမဖြစ်အောင်ဟန္တာစူးစမ်းဖယ်ရှားနိုင်တာဟာဓမ္မနုပဒနာရဲ့အခန်းအခါပဲဖြစ်တယ်။ဒါကြောင့်တရားချစ်ခင်သူတော်စင်ပရိသတ်ပေါင်းတို့စုပိဟန္တာရတဲ့နိဗ္ဗာန်တရားတွေဟာကိုယ်တဏ္ဍမှာလွမ်းမိုးနေလို့ရှိရင်မန္တရားကိုသိနိုင်တဲ့ပညာဟာစွမ်းအားကုန်သွားရတဲ့ဒါကြောင့်မို့ဆွမ်းကုန်းနေလို့ရှိရင်ကိုယ်ကောင်းကျိုးကိုလည်းမလုံနိုင်ဘူးသူတော်ဘာကောင်းကျိုးလည်းမလုံနိုင်ဘူးနှုတ်လုံးရဲ့ကောင်းကျိုးကိုလည်းမလုံနိုင်ဘူးထူချာထက်မြက်တဲ့အသိဉာဏ်တစ်ခုကိုလည်းဖြစ်အောင်မလုံနိုင်ဘူးအဲ့ဒါကြောင့်မို့လို့နိဗ္ဗာန်တရားတွေရဲ့အနိဟအဗဒံချိမရဲလို့မှတ်သားထားပြီးတော့ဒီနိဗ္ဗာန်တရားတွေဖယ်ရှားဖို့ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း